အားလုံးမင်္ဂလာပါဆရာတို့ဒီနေ့ကတော့ grammar training day 2ပြီးခဲ့တဲ့ grammar training day 1မှာတော့ဆရာတို့က basic grammar တွေပေါ့နော်အခြေခံ grammar သဘောတရားတွေကျတော့ပြန်နှွေးတဲ့အနေနဲ့ပြန်ပြီးတော့လေ့ကျင့်တာဖြစ်ပါတယ်အခြေခံ grammar တွေမှာဆရာတို့စာကြောင်းတွေနှစ်ကြောင်းသုံးကြောင်းဆက်ပြီးတော့အများကြီးရတာတွေအများကြီးမပါသေးဘူးအဲ့တော့ဒီနေ့ကစပြီးတော့ဆရာတို့ဆက်ပြီးတော့သင်သွားမယ့်ဟာတွေကကျွန်တော်စာကြောင်းတွေနှစ်ကြောင်း
lila do ma phit par de okay da so yin sia ro ye ni day 2 grammar training ko sa ja ya aw ma a lo yin song sia ro sa pi lo lila ma pi ka de day 1 ma lo sia ro lila ka da sentence a chang ko lila ka de a lo di ni day 2 ma lo sia ro ba lila ma so yin phrase di a chang ko lila ma a lo phrase di a chang ko lila ma so lo phrase ro ba le so yin di ma pya pi da de phrase ro group of words no group of words ro sakalon ni asu le bo no sakalon asu le ko Sarah phrase lo pyaw da sa ka su lu ba a lo phrase ko po pi lo adibe shin ni ao phrase ye adibe lo tche chi chi me phrase e adibe de no phrase e adibe so lo phrase ro ba le de so yin de ma pya pi da de subject ma shi bu no sarah ma sentence ro la pyaw ka de sentence ro subject shi de verb shi de pi so ne ne adibe shi da ko sentence so ko de a ma sin be sentence de a lo myo pyaw ya de di ma le phrase ko pyaw lo ya de phrase so ra di subject ma shi bu de so ra di tu a pyu lu de tu subject ko tu ye di group of words ထဲမှာပါမနေဘူးအဲ့တော့ထည့်မထားဘူးပေါ့နော်နောက်တစ်ခါ verb မရှိဘူး verb မရှိဘူးလို့ဆိုတာကဒီမှာဆရာတို့နည်းနည်းအဲပြောပြမှာက verb ဆိုတာကသူ့ကိုတကယ် main verb နေပဲပေါ့နော်လွယ်လွယ်ပြောရင် main verb နေနေပေါ့အဲ့တော့ final verb တွေရောနော်အဲ့လိုမျိုး verb မျိုးမရှိဘူးလို့ပြောချင်တာ verb ကတော့ပါရင်ပါနေလိမ့်မယ်ဒီ phrase ထဲမှာ verb တစ်လုံးပါလိမ့်မယ်ဒါပေမဲ့ပါတတ်တာရှိရဲ့ဒါပေမဲ့ဆရာသူကတကယ်စာကြောင်းရဲ့တကယ် main မဟုတ်ဘူးပေါ့နော်ဒါဆိုရင်ဒီမှာ verb မရှိဘူးဆိုတာ main verb မရှိဘူးလို့ပြောချင်တာဒါဆို phrase ထဲမှာ main verb မရှိအောင်နော်ရှိနေတဲ့ verb ဒီ main verb မဟုတ်ဘူးပေါ့ဒါလို့နားလည်ရမယ်နောက်တစ်ခါ number 3ပြည်စုံနဲ့နည်းလေးပဲမရှိဘူးပြည်စုံနဲ့နည်းလေးပဲမရှိဘူးဆိုတာသူ phrase သဘောတရားရတော့သူ့ရဲ့အဓိပ္ပာယ်တော့ထွက်မယ်သို့တော့စာကြောင်းတစ်ကြောင်းလုံးဖြစ်ဖို့အတွက်လုံလောက်တဲ့ပြည်စုံနဲ့အနေအဓိပ္ပာယ်မရှိဘူးလို့ပြောချင်တယ်နော် number 4 sentence clause မှာလွဲ၍ sentence clause မှာလွဲ၍ဆိုဆရာတို့လေ့လာခဲ့တဲ့ sentence ရဲ့ phrase ရဲ့ clause ရဲ့ဒီလိုမျိုးလေ့လာခဲ့တာမှာ sentence clause ကလွဲပြီးတော့ဆိုလိုတာဒီ subject နဲ့ verb မရှိဘူးပေါ့အဲ့လိုမျိုးစာကြောင်းတွေကလွဲပြီးတော့စကားလုံးတစ်လုံးတည်းပို့တာကိုအဲ့တော့စကားလုံးတစ်လုံးနဲ့ phrase မဖြစ်ပါဘူးခုနကပြောခဲ့တဲ့ group of words ဖြစ်တဲ့အတွက်စကားလုံးတစ်လုံးတည်းတော့ပို့နေရမယ်တခါစီနှလုံးရှိမယ်သုံးလုံးရှိမယ်လေးလုံးရှိမယ်အနေဆုံးတော့နှလုံးလောက်ရှိရမယ်တစ်လုံးနဲ့တော့ phrase ကိုခေါ်လို့မရဘူးဒါဆိုရင်ကျတော့ဒီမှာသူ့ရဲ့အတိတ်ပဲရှင်းမယ်เนาะ subject မရှိဘူး verb verb က main verb ကိုပြောချင်တာ main verb မရှိဘူးပြည်စုံနဲ့နေတဲ့ပဲမရှိဘူး sentence clause ကနေလွဲပြီးတော့စကားလုံးတစ်လုံးတစ်ပို့တာကို phrase လို့ခေါ်တယ်เนาะဒါဆိုရင်ရှင်းပါမယ်เนาะ okay အဲ့ဒါဆိုရင်ကျတော့ဒီမှာဆက်ပြီးတော့သွားကြည့်မယ် phrase ကပုံစံအပြင်3မျိုးရှိရယ်เนาะ phrase 3မျိုးဒါဆိုဆရာတို့ကလေ့လာသွားမယ်ဆက်ပြီးတော့ဗောနော် phrase 3မျိုးကဘာလဲဆိုရင် noun phrase adjective phrase adverb phrase เนาะဒါဆိုတော့ noun and adjective adverb ဒီ phrase တွေရှိတယ်ဒါကိုကျွန်တော်အကျေကိုတဖြည်းဖြည်းနဲ့ဆက်ပြီးလေ့လာမယ်ဒီနေ့ဒီမှာတော့ကျွန်တော် phrase ရဲ့သဘောတရားကိုကျွန်တော်လေ့လာတာဖြစ်တယ်เนาะအဲ phrase 3မျိုးရှိတယ်လို့မှတ်ထားလို့ရပါတော့ noun phrase ရဲ့ adjective phrase ရဲ့ adverb phrase ရဲ့အဲ့တော့ကျွန်တော်ဒီမှာဒီဟာလေးကတော့ထူးကြတယ်เนาะဒီမှာ phrase ဖြစ်နိုင်တဲ့ပုံများပေါ့เนาะဒီ phrase ဖြစ်နိုင်ပုံများဆိုတာဒီ phrase ကိုဘယ်လိုစကားလုံးတွေဘယ်လိုစာကြောင်းတွေကနေ phrase ဖြစ်သွားနိုင်တယ်ဘယ်စာကြောင်းတွေကိုတော့ phrase လို့ခေါ်တယ်ဒါမျိုးလေးတွေကိုဆရာတို့ကဒီမှာလေ့လာမှာဖြစ်ပါတယ်ဒီမှာ phrase ဖြစ်နိုင်တဲ့ပုံကအားလုံးပေါင်း6ခုရှိတယ်နော်အားလုံးပေါင်း6ခုရှိတယ်အဲ့တော့ number 1အနေနဲ့ကြည့်ကြည့်ပါနော် number 1ဆိုရင်ရှေ့မှအထူးပြုခံထားရသော noun ရှေ့မှအထူးပြုခံထားရသော noun ဆိုတာဒီ noun တစ်ခုရှိမယ်အဲ့ဒီ noun ရဲ့အရှိကနေအထူးပြုထားမှာဆိုလိုတာဒီ noun ကနောက်ဆုံးမှာရှိမယ်သူ့ရဲ့ရှေ့မှာစကားလုံးတွေရှိမယ်အဲ့ဒါကိုရှေ့ကနေအထူးပြုခံထားရတဲ့ noun လို့ခေါ်ပါတယ်အဲ့တော့ဒီမှာခွင်းစားခွင့်ပြုလေးနဲ့ရေးထားတယ်ရှေ့မှလို့ရေးထားတယ်နောက်ကနေပြောတာမဟုတ်ဘူးရှေ့ဆုံးကနေပြောတာဒါကိုဆရာတို့သဘောပေါက်အောင်မယ်အဲ့တော့ရှေ့မှအထူးပြုခံထားရတဲ့ noun နောက်ဆုံး noun ကိုဆရာအထူးပြုမယ်ပေါ့နော်ဒါက number 1ပေါ့အဲ့လို noun နေတွေ့တယ်ဆိုရင်ဆရာတို့ကဒီဟာ phrase လို့ပြောလို့ရတယ်ဒါဆိုရင်ဒီဟာရဲ့အခြေကိုဆရာပြီးရင်လည်း example နဲ့ရှင်းပြပေးမယ်အဲ့ဒီမှာတော့အကျဉ်းလေးအနေနဲ့ပြောပြပေးတာ number 2 preposition plus noun preposition plus noun ဆိုတာကဆရာတို့ preposition တွေရှိတယ် in on at to เนาะ before or after အဲ့လိုမျိုးစကားလုံးတွေရှိတယ်အဲ့ဒီစကားလုံးတွေရဲ့နောက်မှာ noun လေးကပ်လိုက်တာเนาะအဲ့လိုမျိုးတွဲနေတဲ့ဟာလေးကိုဆရာတို့က phrase လို့ခေါ်တယ်ဒါက preposition နဲ့ noun နဲ့တွဲတဲ့ဟာအဲ့တော့ဒီမှာဘာလေးပါပါလဲဆိုရင်ခွင့်စားခွင့်ပြုနေပြပေးတာလေ
to ဆိုတာ preposition မှာအဲ့ဒီ to ရဲ့နောက်မှာ noun လေးတွဲလာတယ်အဲ့ဒါကိုဆရာတော့ phrase လို့ခေါ်တယ်။ဘာကြောင့်ဆရာဒါလေးကိုရေးပြလို့ဆိုရင် number 3မှာပါမယ့်ဟာပေါ့နော်။ number 3မှာဆိုရင် to ရဲ့နောက်မှာ verb 1လေးပါ။ to have နောက်မှာ verb 1လေးဆိုဆရာတော့ infinitive form ပေါ့နော်။လုံးဝ grammar 0တော့လေ့လာခဲ့တယ် infinitive form ဆရာတို့ basic grammar မှာရှိတယ်ပေါ့နော်။ imperative form ကို to နဲ့တွဲလိုက်တယ်ဆိုရင် to plus verb 1ပေါ့ to plus infinitive form အဲ့လို form ကကြတော့ကျွန်တော်နောက်တစ်မျိုးအဓိပ္ပာယ်ဖြစ်သွားတယ်2ရဲ့နောက်မှာ noun လိုက်သွားတဲ့အနေနဲ့ကျတော့ကျွန်တော်က preposition plus noun ဆိုတဲ့အဓိပ္ပာယ်လေးကိုဝင်သွားတယ်နော်ဒါကြောင့် तू ကဘာသာပြန်တာလည်းမတူသလိုသူ့ရဲ့ပုံစံလည်းမတူ2က तू ကသူ့ရဲ့နောက်မှာ noun လည်းရှိနေတယ်လို့ verb လည်းရှိနေတယ်ဆိုတဲ့အဓိပ္ပာယ်ရှိတယ်အဲ့ preposition plus noun ဒါမှမဟုတ် 2 plus noun ဆိုတာက preposition plus noun ပါပါနော် okay ဒါကိုနည်းနည်းတစ်ခါစီရရင်လွဲတော်မှာဆိုလို့ပေါ့နော်Number 3ကတော့ခုနပြောပြီး2 plus verb 1ပေါ့ဒါကတခုပေါ့နော် Number 4ကခုနက2 plus verb 1လေးကိုဆရာတို့အရှိကနေ WH question တွေထည့်နော် what to why to where တို့အဲ့ဒါတွေထည့်ပြီးတော့ WH နဲ့2 plus verb 1နဲ့တွဲလိုက်တာအဲ့ဒါဆိုရင်လည်းဆရာတို့ phrase လို့ခေါ်ပါတယ်နော်ဒီမှာ verb တွေတွေ့လိမ့်မယ်ဒီ verb တွေတွေ့မယ်ခုနကပြောခဲ့တဲ့ verb မရှိဘူးလို့ပြောတယ်ဆရာရှင်းခဲ့တယ် main verb မဟုတ်တာပဲဖြစ်တယ်ဒီအခြားတာမန် verb တွေကတော့ရှိတယ်ပေါ့နော်လုံးဝ main verb မဟုတ်ဘဲနဲ့ဒီလိုမျိုး to နဲ့တွဲနေတာမျိုးနောက် wh2 plus verb 1မျိုးဖြစ်နေတာမျိုးဒါလေးတွေတော့ရှိနိုင်တယ် verb တော့တွေ့နိုင်တယ်အဲ့ verb ဒီစာကြောင်းတစ်ကြောင်းလုံးရဲ့တကယ် main verb မဟုတ်ပါဘူးနော်တကယ်သူကဘာသာပြန်ပြီးတဲ့သူကနေဒီ subject ကို action ဖြစ်စေတဲ့ verb မဖြစ်ပါဘူးအဲ့လိုမျိုး verb မျိုးမဟုတ်တဲ့အတွက်သူ့ကိုဒီမှာ verb အနေနဲ့မရှိဘူးလို့ဆရာတော်က phrase မှာပြောပြပေးထားတယ်Number 5က verb ing ဆရာတို့က verb in လို့လည်းခေါ်ကြတယ် verb ing အဲ့တော့ verb ing ကဆရာတို့ကပုံမှန်အဖြစ်ဆိုရင်တော့သူက verb ထဲမှာသွားရှိနေတယ်ဒါကြောင့်ခုနက verb မရှိဘူးဆိုတော့သူကြီးပဲရှိတယ်ဆိုရင်တော့သူက main verb မဖြစ်နိုင်ဘူးအရှိမ verb to be နဲ့တကူနဲ့တွဲမှာသူက main verb ဖြစ်နိုင်ဖြစ်လာနိုင်တယ်အဲ့တော့ဒီမှာကလည်း verb ing နဲ့နောက်ကစကလုံးကြီးကတွဲလိုက်ရင်သူဒီဘာဖြစ်သွားလဲဆိုရင် phrase ဖြစ်သွားတယ်နောက်တစ်ခါ verb 3ဆိုတာ verb ed e ရမှာเนาะကျွန်တော်လည်းလည်းကိုမှတ်အဲ့တော့ verb 3ဆိုတာကလည်းကျွန်တော်ပြောမယ်ဆိုရင်သူ့ရဲ့နောက်မှာစလုံးလေးတွေကပ်ပါတယ်ဆိုရင်ဒါကိုကျွန်တော်က phrase လို့ပြောလို့ရတယ်သူ့ရဲ့ရှေ့မှာ had လို့ verb to be လို့ရှိတယ်ဆိုရင် तू က main verb အနေနဲ့ဖြစ်နိုင်တယ်ဒါပေမဲ့ဒီမှာတော့ကျွန်တော်ကသူ့ကြီးပဲဖြစ်နေတယ်နောက်တစ်ခါနောက်ကစလုံးလေးနဲ့တွဲနေရဆိုရင် तू ကို phrase လို့ခေါ်လို့ရတယ်ဒါဆိုရင်အားလုံးက phrase ဖြစ်နိုင်တာ6မျိုးရှိပါတယ်ဒါကိုကျတော့အသေးစိတ်ဆက်ပြီးတော့လေ့လာပါမယ်ဒီမှာ phrase ဖြစ်နိုင်ရဲ့ပုံက number 1 she မှာ attribute ခံထားရတယ် now 2 preposition plus noun 3 to plus verb 1 4 wh to plus verb 1 5 verb ing 6 verb 3 verb ed en နော်ဒါမျိုးကိုကျတော့ verb phrase ဖြစ်နိုင်တဲ့ပုံတွေလို့ကျတော့သတ်မှတ်ထားပါနော်ဒါကိုကျတော့အခုဆက်ပြီးတော့အသေးစိတ်ဆက်လေ့လာ number 1 အနေနဲ့ပြန်ကြည့်ပါနော် number 1 she မှာ attribute ခံထားရသော noun နော်ရှေ့မှာ to be ကတော့ noun ဆိုတော့ noun ကနောက်ဆုံးမှာရှိမယ်သူ့ရဲ့ရှေ့ကနေတခု to be ထားလိုက်မယ်နော်အဲ့တော့ဒီမှာဥပမာဆိုရင် a clever boy နော် a clever boy အဲ့တော့ a clever boy ဆိုဒီမှာ boy ဆိုတဲ့စကားလုံးဒီ boy ဆိုတဲ့စကားလုံးကိုကျတော့ရှေ့ကနေဘာနဲ့ to be လဲ clever ဆိုတဲ့စကားလုံး adjective နဲ့ to be တယ်ဒါဆိုရင် clever boy clever boy clever boy ဆိုတာဒီဘာပြောလဲဆိုရင်ရှေ့က clever ဆိုတဲ့စကားလုံးကနေနောက်က boy ကို to be တယ် clever boy နော်နောက်တစ်ခါရှေ့မှာ a ဆိုတဲ့စကားလုံးရှိတယ်အဲ A ဆိုတဲ့ကလုံးကဆရာတို့ article အဲ့ဒီ article ကနေနောက်က boy ဆိုတာကို to be တယ်အဲ့တော့ clever ကလည်း boy ကို to be တယ် A ကနေလည်း boy ကိုသွားပြီးတော့ to be တယ်ဒါဆိုရင်ဆရာတို့က A clever boy เนาะဒါဆိုတော့ a clever boy အဲ့တော့ a clever boy ဆိုတဲ့စာလုံးတစ်ကြောင်းလုံးတစ်ခုလုံးပေါ့เนาะအုပ်စုတစ်ခုလုံးကပဲ phrase လို့ခေါ်တယ်ဒီမှာဆရာ A ကိုဖြတ်ထားပြီး clever boy နဲ့ဆရာတို့ phrase လို့သွားပြောလို့အဆင်မပြေဘူးဘာလို့လဲဆိုတော့ तू ကပြည့်စုံတဲ့ native ပဲမရှိဘူးမင်း तू ပေါင်းဆက်တဲ့တစ်ခုလုံးကတော့phrase လို့ခေါ်လို့ရမှာဖြစ်မယ်အဲ့တော့နှလုံးနဲ့ပြောရင်တော့ phrase လို့ပြောနိုင်တယ်သို့တော့ကျတော့ဒီမှာအဓိပ္ပာယ်ကသူကတစ်ခုလုံးဆက်ဆက်ဖို့တော့လို့လေဒါကြောင့်သူက a clever boy တစ်ခုလုံးကပဲ phrase လို့ပြောရမှာနော်ဒါမျိုးပေါ့အဲ့တော့ဖြတ်လို့ရရင်တော့ရတယ်ပေါ့နော်ဥပမာ a မပါဘဲနဲ့ဆိုရင်တော့ clever boy ပဲဆိုရင်ဒါ phrase လို့ပြောလို့ရတယ်နော် a ပါနေရဆိုရင်တော့အကုန်လုံးတအုပ်စုလုံးယူပြီးမှဒါက phrase လို့ပြောရမှာဒါကဒီမှာ phrase ရဲ့သဘောတရားပေါ့နော်အဲ့ဟိုဖြတ်ပြီးပြောတယ်ဆိုရင်ရတယ်လို့ဆရာဆိုလိုတာနော်ဖြတ်ပြီးပြောခြင်းလည်းရတယ်သို့တော့ဒီမှာလောတဲ့အခြေအနေမှာတော့တအုပ်စုလုံးကိုပြောမှာဒါက phrase လို့ပြောလို့ရတယ်ဒါ one phrase လို့ပြောလို့ရတာပေါ့နော်နောက်တစ်ခါဒီမှာနောက်တစ်ခုပေါ့ the beautiful lady နော် beautiful ကနေ lady ကိုထပ်ပြီးရတဲ့ beautiful lady ပဲရှိတယ်ဆိုရင်တော့ဒါက phrase တစ်ခုဖြစ်နိုင်တယ်အခု there ပါရှိနေတယ်အကုန်လုံးကိုသူကဆွဲခေါ်ပြီးယူရမယ် the beautiful lady ဆိုတော့ lady ဒီနောက်ရှေ့ကသူ့ကိုထပ်ပြီးထားတာဖြစ်တဲ့အတွက်သူဒီရှေ့မှာ attribute ခံထားရတဲ့ noun လို့သုံးလို့ရတယ်
Now, the IC's grammar course. No? IC's grammar course. Course ka, no? Grammar bong lai do. Grammar course wa di bine. Da phrase da kube. Da mi shiro shima IC shi ni dwe. IC's grammar course. Dwe lai di ya dwa. Da pizu ne phrase da kube da. No? Ado, di ma phrase da, one phrase to bello yame. IC's grammar course. No? Da mi bo. Okay, da ga phrase da kube. No? Shima to be kanare. Noun. No? Da so yin shima di ma. No? Da so yin shi di miya hawa. A new computer. No? Di ma so yin yare. A bicycle. Da di ya gono phrase da yi. Ne dung no. Sa galong ta long te. Puwa me lo jaro. Bota. Na long pilo yare. Dong long pilo yare. Miayi pilo yare. No? Now, look at that. Number two. Number two. Number two. Preposition plus noun. No? Now, two plus noun. Na di jama te de lo bjo jane. More preposition is in or able, no? Dima leh shire in, no? Now ga noun wo class. Dami class ka duwa dene duwe ta re. The class di duwa phrase te kube. Dami preposition ne duwe dima akono to osu lo yula ya re. In the class, no? The class ti be shire so yun as jaruwa. Shima tupu kanda de noun so le phrase the body ap chime. Dami dima preposition ma paan ye duwe in the class, no? In the class pi de duwe jaruwa preposition plus noun so le kongzi agu yaw duwa re, no? Now ga with preposition pi de you. Pronoun, no? Pronoun da noun ne to do wa osu do de zura duwe. Jaro preposition ne pronoun ne to like de with you. Da so yin preposition plus noun osu de ma yao tuwa le. Now to kubo, no? Now to kubo so yin to school, no? Di ma guna to plus noun lo byo jen. To school so yin to a preposition school a noun. To school so de duwe da preposition plus noun so de osu de yao tuwa mo, no? Da so nyane du sebi yo jaro di ma to plus verb 1 go tuwa lo ya. Guna ma to plus noun so de duwe gu to plus verb go tuwa lo ya. To plus verb 1 ga jaro bala bian yin no. Chen lo pu yan lo ba la bian lo ya le da go ti ti ko lo cha lo a phrase ye a che cha ma set bi le la me lo ya chan mien le be mat tha bo no to plus verb 1 so yin le cha lo phrase so call lo ya le bo no di ma u ma sa chang le ye shi bo no I like to read no di ma u ma sa chang le ye pi da le I like to read a to ne naw ga verb ne twe lai da phit de twe tu a read ga di sa chang ma main verb ma ho bu to ne twe lai twe de main verb ma phit do u like ga main verb phit de da chang I like to read so sa chang ma so yin to read ga phrase phit de Low phrase says we to plus for one phrase. No? Now, to walk in the morning is good for health. That's why Dima is good. Ka main verb chide. Dima verb to be a main verb chine biro. To walk swadi to ga phrase pona kong ni awa yau dware. To walk wale lunch shop de thule de de biro. Lunch shop chine swa. Di lunch shop chine swa Dima ga to walk ga phrase chide. No? It is good to walk in the morning. Dima le is ga main verb ဖြစ်သွားပြီးတော့ to walk อ่ะဆရာတို့ဘာပြောလို့လဲ free ဖြစ်သွားတယ်စကားလုံးနှလုံးငကိုရဲ့ရှိနေပြီးသားဖြစ်တဲ့အတွက် तू อ่ะ free ဖြစ်သွားတယ်နောက်က in the morning ကတော့ဒီ walk ကိုဆက်ပြီးတော့ to ပြုထားတာဖြစ်တဲ့အတွက်ဆရာတို့ကဒါက तू อ่ะ phrase ပဲ तू อ่ะ in the morning ဒါကတော့ဘောက preposition plus noun နဲ့သွားပြီးတော့သက်ဆိုင်မှုရှိတယ်နောက်ဒီမှာဆက်သွားမယ်နောက်တစ်ခုဥပမာပေါ့နော်ဒီကောင်က go to IC IC ကိုသွားတယ်လို့ပြောတယ်နော်ဒါက to plus noun ပေါ့ဒါက to plus verb မဟုတ်တော့ဘူး to plus noun ဒါက to study english to plus verb 1 နော်ဒီမှာနှစ်ခုလုံးပါတယ်နော် to plus noun to iec ဒါကအပေါ်ကခေါင်းစဉ်အောက်မှာရောက်မယ် to study english ကအောက်ကခေါင်းစဉ်အောက်မှာရောက်မယ်ဒါ to study english ဆိုရင်ဒါက english စာကိုလေ့လာဖို့ရန်ဆိုတဲ့အတွက် तू က to plus verb 1ဖြစ်တဲ့အတွက် तू ဒီ to plus verb 1ခေါင်းစဉ်အောက်ကိုရောက်မယ်အကုန်လုံးကတော့ phrase ပါပဲဒါမင်းဆရာတို့အပိုင်းပြန်ခွဲတဲ့အခါမှာ to iec ဆိုတာဒီ preposition plus noun ကိုပြောတယ် to study ဆိုတာဒီ to plus verb 1ကိုပြောတယ်နော်ဒါကိုကိုပြတိပို့လို့လေ they study english in iec to go abroad they study english in iec to go abroad no to go เนี่ยပေါင်းလိုက်တယ်ဆိုရင် to go ဒါဒီ तू อ่ะ to plus verb 1လို့ပြောလို့ရတယ်ဒါကြောင့်ဆရာတို့သူ့ကိုလေ phrase ဆိုခေါ်လို့ရတယ် to go ဆိုတဲ့ပြန် okay ဒါဆိုရင်ဆရာတို့ဒါက to plus verb 1ဖြစ်တယ်နောက်တစ်ခုဆက်သွားမယ်နောက်တစ်ခုက wh နော်ခုန to plus verb 1လေးကိုရှိရနေ wh လို့ဆက်ထားတယ်ဒါကိုဘာသာပြန်တဲ့အခါမှာရမယ်ဆိုတာပေါ့နော်စာဆန်တဲ့ရေးရင်တော့ရမည်ဆိုတာပေါ့ဒါပေမဲ့ဒီမှာရမယ်ဆိုတာလို့ဘာသာပြန်လို့ရတယ်ရမယ်ဆိုတာဒီတဲ့ဒီမှာ wh အမေးစကားလုံးများရင်နောက်တဲ့ to plus verb 1ကိုရေးလိုက်ရင်အနာဂတ်အတိပဲလို့ဖော်ပြနိုင်တယ်လက်ရှိသဘောတရားကိုလည်းဖြစ်နိုင်တယ်လို့တခါဒီမှာအနာဂတ်အတိပဲလို့ဖော်ပြတာဖြစ်နိုင်တယ်တဲ့ရမယ်ဆိုတာနော်ဒါမျိုးဆိုရင်တော့အနာဂတ်မှာဘာလုပ်ရမယ်ဆိုတာအတိပဲပေါ့နော်အဲ့လိုအတိပဲမျိုးဘာသာပြန်လို့ရတယ်ဒီမှာဥပမာစာကြောင်းလေးကြည့်လိုက်ရင်ပို့ပြီးတော့ရှင်းသွားလိမ့်မယ်နော် example 1 the how เนี่ยคุณน่ะ to plus verb 1เนี่ยတွေ့လိုက်တာပေါ့เนาะဒီမှာဆရာဥပမာလေးတစ်ခုပေးထားတယ် do ဆိုတဲ့စကားလုံးလေးပေးထားတယ်မှာ how ဆိုတဲ့စကားလုံးက wh နဲ့မှာပါတဲ့ဟာပေါ့เนาะ how နောက်က to plus verb 1လေးထည့်လိုက်တယ်คุณน่ะလို့ to do ဆိုတဲ့အဓိပ္ပာယ်လေးထည့်မယ်ဆိုရင် to do how to do ဘာသာပြန်ရင်ဘယ်လိုလုပ်ရမယ်ဆိုတာဒီ verb ကိုပဲကြည့်ပြီးတော့ရမယ်ဆိုတာလေးအရှိမှာတစ်ခုထည့်လိုက်တာပေါ့เนาะ how to eat ဘယ်လိုစားရမယ်ဆိုတာเ
restaurant ku yau tuar le ku da ko blue sa yam le da mo tu ri zon khin ni kai ne kha ma blue kai yam le blue sa yam le a lu mi pyo de kha ma how to verb 1 tuar lo ya le da ga how ne duplet verb 1 kuna duplet verb 1 yi me shi de kha ma tu a kuna duplet verb 1 khong sin aw ma yauk ni bi lo how ba la de kha ma tu a wh duplet verb 1 khong sin aw ko yauk de no da le ne ku kwe pya ti bo lo le phrase ka lo kong tu tu be phrase khong sin aw ma de khong ni tu tu shi me tu do di ma khwe de kha ma tu khong sin akwe akwe li di aw ma yauk tuar le how to do how to plus the one ပြောလို့ရတယ်ဘယ်လိုလုပ်ရမလဲဆိုတာဒါဆိုရင် how ဆိုတဲ့နေရာဒီမှာဆရာတို့ who လို့ပြောလိုက်တယ် who to ဒါဆိုရင် who to eat who to eat ဘယ်သူစားရမလဲဆိုတာပေါ့နော်ဘယ်သူစားရမလဲဆိုတာနော်ဒါမှမဟုတ် who to drink နော်ဒီ juice လေးရှိတယ်ပေါ့ who to drink the juice နော်ဘယ်သူတောက်ရမလဲဆိုတာနော် I don't know who to drink the juice နော်ဒါမျိုးဆိုရင်အဲဒီမှာ who to drink who to eat လို့မျိုးသုံးလို့ရတယ်ဘယ်သူစားရမလဲဆိုတာအဲ့ဒါက whom whom ကိုထည့်တယ် whom ဆိုတာက object နေနေမှာနော်ဘသူကိုဆိုတဲ့အဓိပ္ပာယ်ထွက်မှာခုနကတော့ဘသူဆိုတာကသူဒီအောင်စားမဲ့သူကိုမသိလို့ပေါ့နော်စားမဲ့သူကိုပြောချင်တာဒီမှာကတော့ whom ကကြတော့ဥပမာ whom to meet whom to meet ဘသူကိုတွေ့ရမယ်ဆိုတာဘသူကိုတွေ့ရမယ်ဆိုတာပြောလို့ရတယ်နော်ဘသူကိုရိုက်ရမယ်ဆိုတာအမျိုးပေါ့နော်အဲ့ဒါမျိုးဆိုရင်ဘသူကိုမေးရမယ်ဆိုတာဒါဆိုရင် whom to ask နော်ဒါလည်းမျိုးသုံးလို့ရတယ်နောက်တစ်ခါ whose noun နဲ့ whose ကတော့အပြင်နဲ့ noun လိုက်တဲ့ပေါ့နော် whose ကြီးပဲသုံးတာတဲ့ noun လေးလိုက်ပြီးတော့ပြောရင်ပို့ပြီးတော့သုံးတယ်ပေါ့နော်အဲ့တော့ whose noun လို့သုံးလို့ရတယ်ဘသူ noun နော်ဘသူ noun လို့သုံးလို့ရတယ် whose book to take whose book to take ဘသူစာအုပ်ကိုယူရမယ်ဆိုတာမသိဘူးပေါ့နော်ဘသူစာအုပ်ကိုယူရမယ်ဆိုတာဘသူစာအုပ်ကိုယူရမယ်အဲ့လိုမျိုးပေါ့နော်ယူရမယ်ဆိုတာပြောပါပေါ့နော်ပြောလို့ရတယ်အဲ့ဒါမျိုးစင် whose book to verb 1လို့သုံးလို့ရတယ်နောက်တစ်ခါ what နဲ့သုံးလို့ရတယ် what to ခုန do လေးထည့်လိုက် what to do မလုပ်ရမယ်ဆိုတာနော် how to do ဆိုဘယ်လိုလုပ်ရမယ်ဆိုတာ what to do ဆိုတာ तू ကလုံးရမယ့်အလုပ်ကိုမသိသေးဘူး။ how to do ကြတော့ तू ကလုံးရမယ့်အလုပ်ကိုတော့သိတယ်။အဲ့လုံးရမယ့်အလုပ်ကိုဘယ်လိုလုံးရမယ်ဆိုတဲ့နည်းစနစ်ကိုမသိဘူး။ဒါမျိုးပေါ့နော်။ဒါကိုဆရာတော် what to do နဲ့ how to do တခွင့်တခုမတူဘူးပေါ့နော်။ who to do ဆိုတာကြတော့ဘယ်သူလုပ်ရမယ်ဆိုတာပေါ့နော်။ဒါမျိုးအသေးပြေကွဲထွက်သွားလိမ့်မယ်။နောက်တစ်ခါ what now to do what now to do ဆိုတာ what now ကဆရာတော် which now နဲ့အတူတူပါတယ်ပေါ့နော်။ဆရာတော် basic grammar ကတော့ what kinds of ဆိုတဲ့သဘောတရားနေနဲ့အတူတူပဲ။ဒီမှာ what now နော် what book to buy ပေါ့နော် what book to buy ဒါဆိုကျတော့နောက်လာမယ့်ဒီမှာ which book to buy နဲ့သဘောထားတူမယ်ဘယ်ဟာကိုမသိဘူးဆိုတော့ဗောနော်ဘယ်စာအုပ်ကိုဝယ်ရမယ်ဆိုတာဒါမျိုးဆိုရင် what noun လို့သုံးလို့ရတယ်အဲ့တော့နောက်တစ်ခါ which ကတူကလည်းရွေးချယ်မှုပြောရအောင်နော် which to ဆိုတော့သုံးလို့ရတယ်နော်ဒါမျိုးဆိုရင် which to နော် which to buy ဗောနော် which to buy ဒါကို noun လေးထည့်ပြောရင်ပိုကောင်းလာဗော which book to buy ဗောနော်ဘယ်စာအုပ်ဝယ်ရမယ်ဆိုတာမသိဘူးလို့ပြောခြင်းတဲ့အခါမှာ which book to buy ဒီလိုမျိုးသုံးရတယ်နော်အဲ့တော့ဒါလာမယ်ဗောနော် when တွေ where တွေမှာလာပြီ when ရနေမှာ2 level 1လိုက်တဲ့ခါမှာဘယ်အချိန်ပေါ့ဥပမာ when to go ဘယ်ချိန်သွားရမယ်ဆိုတာ when to sleep ဘယ်ချိန်အိပ်ရမယ်ဆိုတာနော် schedule ချပြီးသားငါတို့မှာဘယ်ချိန်စတင်ရမယ်ဆိုတာနော်ဒီနေ့နဲ့မှာကျွန်တော်ဘယ်ချိန်မှာသင်ခန်းစာတွေသင်ရမယ်ဆိုတာကိုကျွန်တော်အစိုးရရပြောတာလေ time table လေးဆရာပို့ထားပေးတယ်နောက်တစ်ခါ practice တွေဘယ်ချိန်မှာလုပ်ရမယ်ဆိုတာကျွန်တော်ပြီးထားပေးပြီးသားဒါကြောင့်လာပြီးတော့ဘယ်ချိန်မှာဘာတွေသင်ရမယ်ဆိုတာမေးစရာမလိုအောင်ကျွန်တော်တင်ထားပေးပြီးသားပေါ့နော်ဒါကိုပြောမယ်ဆိုရင် when to do နော်ဘယ်ချိန်မှာလုပ်ရမယ်ဆိုတာအဘယ်ချိန်မှာလုပ်ရမယ်ဆိုတာတွေကိုကျွန်တော်ပြောပြပြီးသားဖြစ်တဲ့ when to do နော်ဒါကဘယ်ချိန်မှာလုပ်ရမယ် when to go ဘယ်ချိန်သွားရမယ်ဆိုတာပြောပြပေးပါလားဒါမျိုးပြောရနော်နောက်တစ်ခါ where to verb 1 where to verb 1လည်းခုနလို where ကတော့သူများသွားပြင် go နဲ့သုံးတာပေါ့နော် where to go ဘယ်ကိုသွားရမယ်ဆိုတာဘယ်နေရာသွားရမယ်ဆိုတာနော်ဒါမျိုးသုံးလို့ရတယ်ဘမာအိပ်ရမယ်ဆိုတာပေါ့နော် where to sleep ဘမာအိပ်ရမယ်ဆိုတာဒါမျိုးသုံးလို့ရတယ်ဒါတွေကကွာ verb 1နေရာမှာကိုချိန်ညင်လို့ချိန်လို့ရတယ်ပေါ့နော်နောက်တစ်ခါဥပမာမွေးနေ့ဝယ်တစ်ခုမှရှိမှာပေါ့မွေးနေ့ဝယ်တစ်ခုဟာငါတို့ဗမာစားရမယ်ဆိုတာကိုပြောပြပါအောင်ဒါမျိုးဆိုရင် where to eat နော်ဗမာစားရမယ်ဆိုတာဒါမျိုးပြောလို့ရတယ်နောက် why to verb 1 why to verb 1ဆိုရင်လည်း why ဘာကြောင့်ဒါလေးလိုရတယ်ပေါ့နော်ဘာကြောင့်လိုရတယ်ဆိုတာ why to do ဘာကြောင့်လိုရတယ်ဆိုတာ tell me why to do ဘာကြောင့်လိုရတယ်ဆိုတော့ပြောပြပေးပါလား why to do နော် why ကိုလည်းသုံးလို့ရတယ် why to do ဘာကြောင့်ရမယ်ဆိုတာပေါ့နော်လိုရမယ်ဆိုတာဘာကြောင့်ထိုင်နေတယ်ဆိုတာဘာကြောင့်သင်ရတယ်ဆိုတာနော်အင်္ဂလိပ်စာကိုဘာကြောင့် why to study english နော်အင်္ဂလိပ်စာဘာကြောင့်သင်ရမယ်ဆိုတာပြောပြပေးပါလားဒါဆိုရင်သင်ရမယ့်အကြောင်းအရာတွေဆရာတို့ပြောပြပေးပါဦးနော်ဒါမျိုးဆိုရင် why to verb 1သုံးလို့ရတယ်နောက်ဆုံးစနစ်နဲ့ဆက်သုံးပါနော်ဒီမှာဒီကောင်ကတော့နည်းနည်းလေးသူက whether နဲ့သုံးတာပါနော် whether to verb 1 or to verb 1နော်ဒီကောင်ကသူကဒီ whether to verb 1နဲ့နောက်က verb 1နဲ့သူကတူဒီ verb 1နှစ်ခုကမတူရဘူးနော်ပုံမှန်အပြင်မတူရဘူး။သူကဒီဟာလုပ်ရမှာလားဟိုဟာလုပ်ရမှာလားအဲ့ဒီပဲထွက်မှာ။ဥပမာဆိုရင်ဆရာတို့ whether to eat or to sleep ။စားရမှာလားအိပ်ရမှာလား။န
Whether to stay at home or to go to school. Whether to verb 1 or to verb 1. That means verb 1 is to no? Verb 1 is to do. Eat, so it, drink. Whether to verb 1 or to verb 1. Yamala, yamala, I did better part. Daga, zero, verb 1 is to do. Now, okay, so don't do. Verb the cool I mean, or not, what the character and lame, whether to verb one or not. So, daddy, Tuamala, Maduabula, no, Tuamala, Maduabula, Mabiavitare, Tuamala, Maduabula, Tuamala, Maduabula, Samalam, Zabula, Imalam, Ebula, time you do a verb lone, whether to eat or not, Samalam, Zabula, Zrao, Mateja de, damn you, whether to go or not, Tuamala, Maduabula, Zrao, Mateja de, damn you, Bioje. Whether to verb 1 or not. No, the mal whether WH ne to verb 1 is our baby pure. No, the same D WH to verb 1 or shame at him. No, WH to verb 1 goes in, jam is or other bada piano to the phrase count on my yard. Serguna of Yoni, the verb 1 e to verb 1 no, the weather to verb 1 daddy go to two grammarian pinya shiniga to a dago, a clause will be your jar, no, phrase them at your material. Dabi made Sarah teacher at the two episode in a day, machine at the end of 2 minutes. To a verb barney, they want to. I mean, the verb the drum, maybe I'm holding the jar across the old attention. Who are Dima, phrase them, Sarah, and a tabular. A lot of Dima, phrase over my mono. To our verb to party, the dog, to a piece on their daddy way, she the verb mahogo. Now set them at number 5. Verb in mono, verb ing. To a little bit and leave you Dima, she there. Fitchin dog, they had dog jumps to be she there. That here, say me a day. Yeah, grandma, Shimpia, Harima, so you know, today, that the Charlie Shimpia, Sarah Dimagaro, Gondini, the Bodian, and Sarah Bibia Bime, Pigama, Jama, Charlie, the Charlie, the Gondio, Shimpia Bimono. A buff in old head to a phrase of Coloyale, a buff in buff ing, to a blue hearted phrase of Coloyale, to a buff ing, and now a slowly thrown on to a line and had to a phrase to them. Shabio get down in it of phrase, maybe they do. No, to ga, no longer on a demo. No, I va ing go, tabby to be made a cool and dwell in, daga serua, diva phrase, chilana, no, umma say, I like reading the books, or naga reading through the ing bar, the books with a sawshi. The reading the disajama, the game member bo, member ga, dema, like pide, arajan serua, to go, reading the game member mode that way to the verb ing phrase, chema yaudare, so reading the books with a dwell like the popular thing. Phrase pete, verb ing pare, phrase pete. The book jivele do aguna ron, shima to become a noun in a phrase pete. Reading the book so in it to the verb ing pare, phrase pete. Tomorrow, a twela is so in, or reading the book so the verb ing pare, phrase pete. No? Phrase use jaro quetu de kama, dilu libe quetu mo. The kujini quen o yara wa, these are on the kuma, they are the book jive quen o, to a phrase pete. To the dema, to necessity, reading the book pete to it, jaro to go. Verb ing phrase them are tabia. Dago zero reading a pet day, Damo shall pretty slow put where reading a token at comma, dear ye gibare, or to phrase the burello and tole deca, go bear to your tomale. I mean, to assess and need a shiny dira. She need a house in a shelter, the carrets where you are met, but she who so in all to a thing that told you yard. Umazo dimaze, the books go to your yard, the books are phrase to go to yard, man, and I mean, the reading ebony to the reading the books pima to a verb ing phrase, and my only of your dama. Najon, so to get this as a pyomis, you know, reading the books for ama, verb ing phrase, and my table simply, man. The books you went to a line, the reading a good look and a janket, my sweet dress, so reading the books at well, like which are you will do at. Walking in the morning is a good exercise. No, so walking in the morning, walking through the ing bar in the morning, so a change of need to walking or to be tired. Walking in the morning, so that the phrase the cool on in the morning or a phrase, but I mean, demand the journal are walking you a target on the table or through a dwell at gigama phrase today, daga buff ing bar phrase today. No. I saw a boy reading a book. The reading a book so I to the reading the game maybe maho she a saw gara maybe pitted to reading a book the verb ing bar phrase with your yard. No, not a car. He had a bird singing on the tree. Ing bar she a heart got maybe pitted ing bar to a talone maho later on she to the phrase ing bar phrase with your yard. No, that is your you know the
ဒီမှာ reading a book ဖြစ်တဲ့အတွက်ဆရာတို့ကဒါ phrase ပေါ့နော် verb ing ပါတယ် phrase လို့ပြောလို့ရတယ်နောက်တစ်ခုဒီမှာ breaking the window breaking the window breaking the window ဆိုတော့ breaking ing ပါတယ် the window ဆိုတော့ပါတဲ့အတွက်ဆရာတို့က ing ပါတယ် phrase လို့ပြောလို့ရတယ်ဘာသာပြန်လေးတွေတော့တစ်ခွန်းတစ်ခုကွဲသွားမှာပေါ့နော်ဒါကတော့ဆရာတို့ပြီးမှအသေးသေးဆက်ပြီးတော့ဆရာတို့ဆက်သွားမယ် phrase တွေအကြောင်းပြောတဲ့အခါမှာဆရာတို့အသေးသေးဆက်ပြောပြပါမယ် now reading match reading ဆိုတဲ့ ing ပါတဲ့ match ဆိုတဲ့စကားလုံးနဲ့တွဲလိုက်တယ်ဒါကိုဆရာတို့ကနှလုံးဖြစ်တဲ့အတွက် phrase လို့ပြောလို့ရတယ် ing ပါတဲ့ phrase seeing a beautiful rainbow seeing a beautiful rainbow နော် seeing ဆိုတဲ့ ing ပါတဲ့နောက်ကနေ a beautiful rainbow အတွဲလိုက်ကြီးဖြစ်သွားတဲ့အတွက်သူဒီ phrase ဖြစ်သွားတယ်ဘာ phrase လဲဆိုရင် ing ပါတဲ့ phrase နော် verb ing phrase လို့ပြောလို့ရတယ် a beautiful rainbow ကြီးပဲလေသူက phrase ပါပဲသူကရှေ့မှာအထူးပြုခံရတဲ့နောက်ကောင်းတဲ့အောင်မှာရှိတဲ့ phrase သို့တော့အရှိမ seeing ကြီးပဲ target လို့မဖြစ်ဘူး seeing မှာတွဲလိုက်မှာပါဖြစ်တယ် seeing a beautiful rainbow လို့ဖြစ်လာဒါကကျတော့ verb ing phrase နောက်ဆက်သွားမယ် verb ed e နော် verb 3 ပေါ့ verb 3 phrase ပေါ့ဒီ verb 3 phrase ကလည်းကျတော့သူတစ်လုံးနဲ့တော့မရဘူးနောက်ကစလုံးနှလုံးသုံးလုံးဆက်လာရမယ်အဲ့တော့ဒီမှာကြည့်ကြည့်ပေါ့နော် beaten by the teacher နော် by the teacher ကြည့်မယ်ဆိုရင် preposition plus noun phrase ပဲသို့တော့ beaten ကြီးပဲ target လို့မဖြစ်ဘူး beaten နဲ့ by the teacher နဲ့တွဲလိုက်တယ်ဒါက phrase နော်ဒီမှာ saw ဆိုတဲ့ verb ကတကယ် main verb နော်ဒါကြောင့်ဒီမှာ beaten by the teacher the phrase ဖြစ်တယ်။ဘာ phrase လဲဆိုရင် verb 3 phrase ပေါ့နော် verb 3ပါတယ် phrase ဆိုပြောလို့ရတယ်။ He has a broken finger နော်ဒီမှာလဲ broken ဆိုတဲ့စကားလုံးကသူကဒီ finger နဲ့တွဲလိုက်တယ်။သူလည်းဒီလိုမျိုးဖြစ်နိုင်တယ်ရှိသေးတယ်ပေါ့နော်ဒီလိုအခြေအနေမျိုးလည်းရှိတယ်ပေါ့။ဒါကြောင့် a ပါတယ်သူကြတော့ a broken finger ဒီကြတော့ broken ဆိုတာသူကသဘောတရားတော့သူက adjective ပုံစံရောက်သွားပြီးတော့ finger ဆိုတဲ့ဟာကိုသွားပြီး to ပြတယ်နော်ဒီမှာတော့ phrase ဆိုပြောရင်ဒီကောင်ခေါင်းစဉ်အောက်ထည့်တယ်ဆိုရင်တော့ဒီမှာ verb 3 phrase ခေါင်းစဉ်အောက်ကိုထည့်လို့မရဘူးသူကဘယ်ခေါင်းစဉ်အောက်သွားထည့်မလဲဆိုရင်ရှေ့မှာ to ပြခံရတဲ့ noun ခေါင်းစဉ်အောက်ကိုထည့်ရမယ်ဒီ a broken finger ဆိုနော်ဒီမှာဆရာရေးပြထားတာသူအဲ့နှစ်ခုကိုရောသွားမှာဆိုလို့ပေါ့နော်ဒီမှာ he has a finger broken in an accident နော်ဒီမှာဒီလိုနေရာကြတော့ broken in an accident လို့ဆိုတဲ့ဟာကြတော့သူကဒီခေါင်းစဉ်အောက်ကိုရောက်တယ် verb 3 phrase ထဲမှာထည့်လို့ရတယ်ရှေ့က finger နဲ့တွားပြီးတော့ခြေဆက်ပြီးတော့ဒီကောင်က verb 3 phrase ထဲကိုထည့်လို့ရတယ်ဒီဘွား a broken finger ကြတော့ verb 3 phrase ထဲမှာရှိတာမဟုတ်ဘူးသူဒီရှေ့မှာတပြုခံရတဲ့နောက်ပုံစံမှာရှိတယ်သို့တော့ verb 3ကဒီထဲမှာပါနေတာပေါ့နော်အကောင်လုံးက phrase ပေါ့ဒါပေမဲ့ဒီကောင်းစဉ်နဲ့တွဲရင် verb 3 phrase မဟုတ်ဘူးလို့ပြောချင်တာ verb 3 phrase ဖြစ်ဖို့အတွက် तू อ่ะအရှိမအထူးပြတာမရှိတော့ဘူးနော် तू อ่ะဒီမှာ beaten ဆိုတဲ့သဘောတရားနဲ့စပြီးတော့ပြပြထားတယ် now he smiles pleased with his results နော် तू ရဲ့ result နဲ့အတူ तू อ่ะပျော်တယ်ပေါ့နော်ပျော်တဲ့နေတာပေါ့ please ဆိုတဲ့သကလုံးပါတယ် with his results ဆိုတဲ့ဟာလေးပါတယ်တွဲလိုက်ပါတဲ့အတွက် तू อ่ะဒါ verb 3 phrase ပေါ့နော် तू อ่ะ verb 3 phrase ဆိုပြောလို့ရShe entered accompanied by her daughters. အဲ့တော့ဒါလေးရလေသူက accompanied ဆိုတဲ့ verb 3 နဲ့နောက်ကအတွဲလိုက်လေးပါတယ်အတွက်သူဒီ verb 3 phrase ကိုပြောလို့ရတယ်။ Okay. ဒါဆိုရင်ဆရာတို့ကဒါ phrase 6မျိုးပေါ့နော်။ phrase 6မျိုးကိုရှင်းမယ်ထင်ပါတယ်နော်။ phrase 6မျိုးကပြန်ပြီးတော့အနှစ်ချုပ်ပြန်ပြီးပြောမယ်ဆိုရင်ဒီမှာ phrase ရဲ့6မျိုးပြန်ပြထားမယ်။ phrase 6မျိုးက number 1 she ပါအထူးပြုခံထားရတဲ့ noun number 2 preposition plus noun number 3 to plus verb 1 number 4 wh to plus verb 1 number 5 verb ing number 6 ကverb 3 edem ပေါ့နော်ဒါ verb 3ပေါ့အဲ့တော့ဒီဟာတွေအကုန်လုံးက phrase ကြီးအဲ့တော့ကျတော့ဒါက phrase ကင် intro ပေါ့ဒီ phrase intro မှာဘယ်လိုပုံစံလေး phrase ဖြစ်နိုင်လဲဆိုတာပေါ့နော်ဒါလေးကိုကျတော့ဒါ grammar သဘောတရားမှာ phrase ကဘာတွေလဲဆိုတာကိုသိအောင်လို့အသေးစိတ်ရှင်းပြပေးထားတာပါဒါကိုကျတော့ reading တွေမှာဆက်ပြီးတော့ practice လုပ်ပါအောင်မယ် train လုပ်ပါအောင်မယ်အဲ့ reading မှာလည်းကျတော့ဖတ်ကြည့်မယ်ဘယ်ဟာလေးတွေက phrase တွေတွေ့နိုင်နေပေါ့နော်ဒီမှာလည်းဥပမာလေးရှင်းပြထားတယ်ဒီချိုအားတွေသဘောပေါက်ရင်ဒီမှာဥပမာလေးသေချာပြန်ကြည့်လိုက်ရင်ရပါတယ်အဲ့တော့သူကောင်းစင်အောင်လေးပေါ့နော်ဒါကိုကျတော့ practice session တွေမှာလည်းဒီ phrase ကသဘောတရားလေးတွေဆက်ဆက်ပြီးတော့ practice လုပ်မှာဖြစ်ပါတယ်okay ဒါကတော့ကျတော့ phrase အကြောင်းပါသူရဲ့အသေးစိတ်ကျတော့နောက်လာမယ့်ဒီမှာ noun phrase adjective phrase adverb phrase အကြောင်းကိုကျတော့နောက် video တွေမှာဆက်ပြီးရှင်းပြရတယ်အဲ့ဒီအဲမှာကျတော့ phrase ရဲ့သဘောတရားတွေကိုအသေးစိတ်ဆက်ပြီးလေ့လာမှာဖြစ်ပါတယ်အသေးစိတ်ဆက်ပြီး practice လုပ်အောင်မှာဖြစ်ပါတယ် okay ဒါဆိုရင်ကျတော့နောက် video မှာတွေ့ပါမယ်အားလုံးပဲ bye bye